ဒီမှာကောင်ကြီးညဆိုရတယ်ညပန်ကန်နဲ့မှာပန်ကန်စီမှာအိတ်တယ်ဒီမှာကြီးပန်ကန်စီမှာအိတ်တယ်တော့ရှဘညကြီးအဲ့ပန်ကန်လေးဖွင့်ပေးထားမှာသူ့ဘွားလည်းအဲ့လိုမျိုးနွားကြောက်လိုက်တယ်ဗျာနွားကြောက်လိုက်တော့အကောင်သေးတော့ဗျပြောမစင်ပင်မန်းတာပေါ့ပင်မန်းတော့ထမိန်နာမစားနိုင်ဘူးဒီကသူ့ဘွားအဲ့လောက်ထိဖြစ်သွားပြီ